င်္ဂလာပါရှင်။ Didin Media ကွန်ရဲ့ Navo Media Group ရဲ့ Podcast Assistant ကနေကြည့်စုပါရစေ။ဒီ Assistant ကတော့တိုင်းဒေသတွေထဲကဖြစ်ပျက်တွေနဲ့ဆက်ဆက်တဲ့ Didin တွေကိုစူးစီးတင်ဆက်ပေးနေတာဖြစ်ပါရစေ။ Navo Media Group ရဲ့ Podcast Tolling Chat တွေတရရနာစင်နိုင်တယ်လို့ကျောင်းလုံးလှုပ်ရှားပြီးအဆင်ပြေတဲ့အချိန်မှမှနားထောင်ရင်လည်းရပါရစေ။ကျွန်မကနူနူပါ။ဒီနေ့မှတင်ဆက်ပေးမယ့်တဲ့တွင်တွေကတော့လာရှုမှာပုံပောက်ပွဲမှုဖြစ်ပွားရာကနေအရသာတစ်ယောက်ပွဲချင်းပြစ်တည်ဆုံးပြီး၄ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။မူစီမှာစီကောက်စီတန်နေတီယန်ရော်တို့ကြားကတိုက်ပွဲတွေကြောင်းဒေတာခံတွေထွက်ပြေးတင်းရှောင်နေရပါတယ်။တင်းနေတာတွေတိုင်းမှာတော့စီကောက်စီတက်ရက်လက်နေကြီးကြောင်းတန်ကာရော၂ပါးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။မြန်မာနိုင်ငံအရှေ့တောင်ပိုင်းဒေတာတွေနဲ့ချင်းပြည်နယ်တွေမှာဒုသားချင်းစာနာမှုဆိုင်ရာဝင်ရောက်ကူညီခွင့်အတွက်ကန့်သတ်ချက်တွေပို့တိုးလာတယ်လို့UN OCHA မြန်မာကထုတ်ပြန်ပြောဆိုလိုက်ပါရယ်။တည်င်းပေပုချက်ချင်းမှာတော့စစ်ကောင်စီမိသားစုဝင်6ယောက်ကိုပြည်သူ့ကာကွယ်ရေးချက် DMOSO DMO PDF ကနေရပြန်ခွေပြုလိုက်တဲ့ဆိုတဲ့တည်င်းပေပုချက်ကိုကြားကြရမှာပါ။အခုတော့တည်င်းတွေကိုကျမနဲ့တူကိုစိုးပွေးရတင်ဆက်ပေးတော့မှာပါရှင်။ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့မှာဘုံပေါက်ကွဲမှုဖြစ်ပွားခဲ့ပြီးတရက်သားတယောက်ပွဲချင်းပြီးတည်ဆုံးက၄ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ပြီးခဲ့တဲ့အင်္ဂါနေ့ညနေ 9:00 ဝန်းကျင်ခန့်ကလာရှိုးမြို့ရက်ကွက်နှင့် New Asha Hotel နီးမှာဘုံပေါက်ကွဲမှုဖြစ်ပွားခဲ့ရာကနေအမျိုးသားတယောက်ပွဲချင်းပြီးတည်ဆုံးပြီးအမျိုးသမီး2ယောက်နဲ့အမျိုးသား2ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့လာရှိုးမြို့ခံအမျိုးသားတယောက်ကပြောပါတယ်။ဒဏ်ရာရရှိထားသူတွေကတော့လာရှိုးပြည်သူစေယုံမှာပို့ဆောင်ထားပေမဲ့လည်းထိခိုက်ဒဏ်ရာရရှိသူတွေရဲ့အသေးစိတ်အခြေအနေနဲ့ဒဏ်ရာရရှိထားတဲ့အနေအထားကိုမသိရသေးဘူးလို့လာရှိုးမြို့ခင်ကဆိုပါတယ်။အရင်ကပထမဘက်ကလာရှိုးမြို့တင်းထိုင်ရုပ်ရှင်ရုံရဲ့စိုက်ကဲထားတဲ့နေရာမှာဘုံပေါက်ကွဲမှုဖြစ်ပွားခဲ့ပြီးစိုက်ကဲအစီးရေ20ဝန်းကျင်ထိမှန်ပျက်စီးခဲ့ပါတယ်။ဒါအပြင်ဇူလိုင်လ15ရက်နေ့ကလည်းလာရှိုးမြို့မှဈေးမှရှိတဲ့ဇွဲထက်ရွှေဆိုင်ဘုံပေါက်ကွဲမှုဖြစ်ပွားခဲ့ပြီးဝန်ထမ်းတယောက်တည်ဆုံးက12ယောက်ဒဏ်ရာရှိခဲ့ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမူစေမြို့နယ်မှာစစ်ကောင်စီတပ်နဲ့တအားမျိုးချလူမျိုးရဲ့တပ်မတော် PSLF DNL ရဲ့တပ်တို့အကြားစိုက်ပွဲပြင်းထန်စွာဖြစ်ပွားလာတဲ့အတွက်ဒေသခံ300ကျော်ထွက်ပြေးသိမ်းရှောင်နေရတယ်လို့စစ်ပေးရှောင်တွေကိုတွားရောက်ကူညီတူတွေကပြောပါတယ်။ပြီးခဲ့တဲ့တနင်္လာနေ့ကဇီလန်ကျေးရွာအုပ်စုချေကမိုင်းဆက်မန်ကန်နှန့်ကန်နဲ့ဆေးလန်ကျေးရွာအနီးမှာစိုက်ပွဲပြင်းထန်စွာဖြစ်ပွားလာတဲ့အတွက်ဒေသခံတွေထွက်ပြေးသိမ်းရှောင်နေရတယ်လို့စစ်ဘေးရှောင်တွေကိုတွားရောက်ကူညီတူတူဦးကပြောပါရယ်။စိုက်ပွဲတွေကြောင့်အိမ်တောင်စု132စုကလူဦးရေ346ဦးဟာနှန့်ဆန့်တုံခွန်ကျေးရွာရှိလူငယ်စရက်ကိုရောက်ရှိနေတယ်လို့စစ်ဘေးရှောင်တွေကိုတွားရောက်ကူညီတူကဆိုပါရယ်။လက်ရှိမှာစစ်ဘေးရှောင်တွေအတွက်ဆိုင်ရဲတောက်ရဲအကူအညီတွေလည်းလိုအပ်နေတယ်လို့ပြောပါရယ်။ဇေလန်ကျေးရွာအုပ်စုချေကဒေတာခန်တွေဟာပြီးခဲ့တဲ့ဩဂုတ်လ29ရက်နေ့ကလေစစ်ကောင်စီတပ်နဲ့ DNL တပ်တို့အကြားပြပွားခဲ့တဲ့တိုက်ပွဲတွေကြောင့်ထွက်ပြေးသိမ်းရှောက်ခဲ့ရပြီးစက်တင်ဘာလပထမပတ်မှနေရပြန်ခဲ့ကြပါပါတယ်။ဒါပေမဲ့စက်တင်ဘာလ18ရက်နေ့မှာတိုက်ပွဲပြန်လည်ဖြစ်ပွားလာတဲ့အတွက်နောက်တစ်ကြိမ်ထပ်မံသိမ်းရှောင်ခဲ့ကြရတာပါ။ရှမ်းပြည်နယ်မြောက်ပိုင်းမှာဇူလိုင်လ23ရက်နေ့ကနေစက်တင်ဘာလ18ရက်နေ့အထိစစ်ကောင်စီတပ်နဲ့ PSLF DNL တို့အကြားကတိုက်ပွဲပေါင်း55ကြိမ်ဖြစ်ပွားခဲ့တယ်လို့ PSLF DNL ကဆိုပါတယ်။အဲ့ဒီတိုက်ပွဲတွေကြောင့်ဒေသခံတွေကဘေးလွတ်ရာကိုထွက်ပြေးသိမ်းရှောင်နေရပြီးနေထိုင်စားသောက်ရဲ့အပြင်အဘိဗကအကူအညီတွေလိုအပ်နေတယ်လို့အကူအညီပေးရဲ့အဖွဲ့တွေနဲ့စစ်ပေးရှောင်တွေကပြောပါတယ်။တနင်္သာရီတိုင်းဘိတ်ခရိုင်တနင်္သာရီမြို့နယ်မှာစစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြားရပေါက်ကွဲခဲ့တာကြောင့်တန်ဃာတော်နှစ်ပါးထိခိုက်ဒဏ်ရာရရှိသွားခဲ့တယ်လို့ဒေသခံတွေကပြောပါရယ်ပြီးခဲ့တဲ့အင်္ဂါနေ့နေ့လယ်နှစ်နာရီခန့်ကတနင်္သာရီမြို့အရှိဘက်ချောင်းတစ်ဘက်ကမ်းမှာရှိတဲ့ဘော်ဒီကန်ချေးရွာကယတနာဘော်ဒီဖုန်ကြီးကျောင်းမော်ကိုလက်နက်ကြီးချရပောက်ကွဲခဲ့ရာကနေတန်ဃာတော်နှစ်ပါးထိခိုက်ဒဏ်ရာရရှိခဲ့တာဖြစ်ပါတယ်တန်ဃာတော်တစ်ပါးကတော့ကျောပြေမှာထိခိုက်ဒဏ်ရာရရှိခဲ့ပြီးနောက်တစ်ပါးကတော့လက်မောင်းမှာကြီးစားထိမှန်ဒဏ်ရာရရှိခဲ့တယ်လို့ပြောပါတယ်ဒါပေမဲ့မစိုးရင်ရဘူးလို့ဆိုပါတယ်ထိခိုက်ဒဏ်ရာရရှိခဲ့တဲ့တန်ဃာတော်နှစ်ပါးဟာတနင်္သာရီမြို့ပေါ်မှာရှိတဲ့မြို့နယ်စေယုံမှာစေကူသားမှုခံယူနေရတယ်လို့သိရပါတယ်အဲ့ဒီလက်နက်ကြီးကိုအောက်ကင်းကျေးရွာအခြေဆိုင်ခမရ99ခုတရင်ကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးဖြစ်ပြီးဒေသခံပြည်သူကာကွယ်တပ်တွေနဲ့တိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲစစ်ကောင်စီတပ်ကအကြမ်းမဲ့ရန်တမ်းပြစ်ခတ်တာလို့ဒေသခံတွေကဆိုပါတယ်
မြန်မာနိုင်ငံအရှေ့တောင်ပိုင်းဒေသတွေနဲ့ကချင်ပြည်နယ်တွေမှာလူသားချင်းစာနာမှုဆိုင်ရာဝင်ရောက်ကူညီခွင့်အတွက်ကန့်သက်ချက်တွေပို့တိုးလာတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာပေါင်းစပ်ညီနိုင်ရေးမှူးရုံး UN OCHA မြန်မာကထုတ်ပြန်ချပါတယ်အခုလိုကန့်သက်ချက်တွေပို့တိုးလာတဲ့အတွက်အကူအညီလူအနေတူတွေစီကိုအရေးပါတဲ့အကူအညီတွေပေးအပ်နိုင်ဖို့အတွက်အဟာတာဖြစ်နေရတဲ့လို့စက်တင်ဘာလ20ရက်နေ့ကထုတ်ပြန်ချတဲ့ UN OCHA မြန်မာရဲ့ထုတ်ပြန်ချက်ချေမှဖော်ပြချပါတယ်ကြာပြင်းနိုင်ငံတဝန်းမှာလေလက်နက်ကင်ပဋိပက္ခတွေဆက်လက်ဖြစ်ပွားနေပြီးအထူးသဖြင့်နိုင်ငံအနောက်မြောက်ပိုင်းနဲ့အရှေ့တောင်ပိုင်းတွေမှာဆက်လက်ဖြစ်ပွားနေရကြောင်းဥယျာဉ်စွန့်ခွာထွက်ပြေးရာသူတွေစဉ်ဆက်မပြတ်ရှိနေတယ်လို့အရက်သားချိခိုက်တေဆုံးမှုတွေလည်းဆက်လက်ဖြစ်ပေါ်နေတယ်လို့ထုတ်ပြန်ချက်ချင်းမှာဆိုပါတယ်။2023ခုနှစ်စက်တင်ဘာလ17ရက်နေ့အချိန်ကုလသမဂ္ဂရဲ့နောက်ဆုံးကိန်းဂဏန်းတွေအရမြန်မာနိုင်ငံတဝန်းမှာပြည်တွင်းနေရစွန့်ခွာသူဥယျာဉ်တိတသမအကူတန်းကျော်ရှိလာပြီဖြစ်တယ်လို့လည်းပြောပါတယ်။တဆက်သေးမှာပဲဆူရရရတူတူအခြေအနေတွေကြောင့်နေရအနှံ့အပြားမှာရေကြီးရေရှောင်မှုတွေဆက်လက်ဖြစ်ပေါ်နေပြီးရှိရင်ဆွေဒုက္ခတွေနဲ့ရင်ဆိုင်နေရသူတွေရဲ့နေထိုင်ရေးကိုပုံမဆူရစေတယ်လို့ UN OCHA မြန်မာရဲ့ထုတ်ပြန်ချက်ကဆိုပါတယ်တင်ပေးဖို့ချက်ကိုကြားကြရမှာပါ။ကရာဂရီနေပြည်မေဆေမြို့နေတိုက်ပွဲတွင်ဖန်စီယာမီခဲတဲ့စစ်ကောင်စီမိသားစုဝင်၉ယောက်ကိုပြည်သူ့ကောက်ွယ်ရေးချက်တင်မော့ဆို DMOPDF ကနေရပြန်ခွင့်ပြုလိုက်တယ်လို့အဖွဲ့တော်ဝင်ရှိသူတွေကပြောပါရယ်။ဘာကြောင့်ပြန်ပို့တာလဲ။ဘလို့တဘောသူညီချက်အောက်မှာပြန်ပို့တာလဲဆိုတော့ကိုကိုစိုးပွေးရတင်ဆက်ပေးချပါရယ်။ဒီမော့ဆို PDF ကမေဆေမြို့အတွင်းကင်းလည်နေတဲ့အချိန်Yes can it ဖလုံးအကွာမှာစစ်ကောင်စီမိသားစုဝင်၉ယောက်ထွက်ပြေးလာတာကိုတွေ့ပြီးနောက်ဖန်စီထိန်သိမ်းထားခဲ့ရာတနင်္လာနေ့မနေ့ပိုင်းမှာသူတို့ရဲ့ဆန္ဒအရနေရက်ကိုပြန်ခွင့်ပြုလိုက်တာဖြစ်တယ်လို့ဒီမော့ဆို PDF တာဝန်ရှိသူကပြောပါရယ်ဇွန်လလယ်ပိုင်းမှာဖန်စီရမိထားတဲ့အထဲမှာစစ်တပ်မိသားစုတစုနဲ့ရဲမိသားစုနှစ်စုပါဝင်ပြီးအလုံးချုံဆုံးနေရာမှာထိန်သိမ်းထားတာကြောင့်အခုလိုပြန်ပို့ချိန်မှာလည်းမိမိတို့အဖွဲ့ရဲ့လုံခြုံရေးအတွက်စိုးရိမ်စရာမရှိဘူးလို့ဒီမော့ဆို PDF ပြန်ချရေးတာဝန်ခံကပြောပါရတယ်။ကျွန်တော်တို့တော်လာနေတာကျွန်တော်တို့တိုက်နေတာဆီအနာရှင်ကိုတိုက်ရပေါ့နော်။အနာရှင်ကျွန်တော်တို့တိုက်ရပေါ့။ဆိုတော့သူရောက်ချားတွေကြတော့အနာရှင်နဲ့ဟိုသူတို့အမျိုးသားတွေကြတော့အနာရှင်နဲ့ပူးပေါင်းပြီးတော့တိုက်တယ်ဆိုတာတော့ကျွန်တော်တို့တော့ဟိုတိုက်ရမှာပဲပေါ့နော်။ပြီးခါရမှာပဲသူပြီးကိုပြီးပေါ့နော်။ဒါတော့တဘွားချတယ်လို့ပြောရပေါ့။သူမိသားစုတော့ကျွန်တော်တို့ထက်တွေ့လို့ရပေါ့နော်။သူကလေးတွေရှိတယ်သူအမျိုးသမီးတွေကြတော့ဒါကျွန်တော်တို့အော်ဒီတော့ဘောက်ကောင်ကလည်းကျွန်တော်တို့တော့ဒီမပြောနိုင်ဘောနော်ကျွန်တော်တို့လုံဆွေရဖြစ်ခဲ့တင်ထားတာဒီလောက်လိုအရမ်းနဲ့တပ်မီးများပြီးကြာလိမ့်မယ်ဒီလောက်ပဲရှိပါတယ်ကျွန်တော်တို့ဟိုဒီရန်နဲ့ပုတ်ခါဟိုရန်နဲ့ပုတ်ခါတော့ကျွန်တော်တို့ရန်ဆိုင်ဒီဟို6600လောက်ဒါကျွန်တော်တို့လုံခွင့်မပေးဘူးရသူတို့ကိုဖန်စီထိန်းသိမ်းထားတဲ့ချိန်မှာလိုအပ်တဲ့အစားအစာအဝတ်အထည်အသုံးဆောင်ကျန်းမာရေးစောင့်ရှောက်မှုစတာတွေကိုလူခွင့်ရင်နဲ့အညီတက်ဖွဲ့ဝင်တွေနဲ့ဒန်းသူပေးခဲ့တယ်လို့ဆိုပါတယ်ဖန်စီထိန်းသိမ်းထားတဲ့မိသားစုဝင်တွေထဲမှာတက်ကြက်ကြီးတယောက်ရဲ့ဇနီးလဲပါဝင်ပြီးဇနီးဖြစ်သူကခင်မုန်းဖြစ်သူကိုကိုယ်တိုင် CDM လုပ်ဖို့နှစ်ကြိမ်တိတိသွားရောက်တောင်းဆိုခဲ့ပေမဲ့မအောင်မြင်ဘူးလို့ဆိုပါတယ်ကျွန်တော်တို့ဖန်စီတာဖမ်းမိတာတော့ဒီ6ရက်မနစ်ပိုင်းမှာကျွန်တော်တို့မိတယ်ပဲလေကျွန်တော်တို့လည်းပါမင်းများပြီးတော့အတူဖက်နေနဲ့လည်းကျမယောက်ျားကျွန်တော်စမပြန်ခေါ်ပါမနော်ဒီကျွန်တော်တို့ဖက်နေပြီးတဲ့အဖက်နေဟိုစာရေးပြေးလို့ရလားကျွန်တော်တောက်ဆိုလို့ကျွန်တော်စာရေးပြေးလိုက်ရပါတော့ကျွန်တော်တို့ယောက်ျားတူသက်ပြန်ခေါ်နေတဲ့ချိန်မှာဒီခရိုင်မှုအရင်မဆက်တော့မြုပ်နေပါတော့အခုလိုခရိုင်လို့သူတို့ပြောတာဒီစီတာစီကောင်စီတဲ့နဲ့ထုတ်ပြန်ထားတာတော့အဲခရိုင်ရဲမှုကခရိုင်တူရဲမှုကဟိုဝင်ခွင့်မပေးဘူးနော်စခန်းထဲမှာဝင်ခွင့်လည်းမပေးဘူးနော်သူအမျိုးသားနဲ့လည်းစကားပြောခွင့်မပေးဘူးပေါ့နော်ပြီးတော့အစာတော့သူလက်ခံထားတယ်ပြောနေမဲ့တီထောက်ကလာပြန်ပြေးရတော့ကျွန်တော်တို့မပြောတော့ဘူးနော်မသိရဘူးနော်ဒါပါမရဲမှာပေါ့ဆက်ခွန်ရဲ့နေ့မှာတော့တက်တက်ချင်းပါဆက်ခွန်နေ့မှာတော့ကျွန်တော်လည်းပြင်မရှိနေလေအဲရဲဘော်ကိုပြောပြီးတော့သူကသူရောက်ကြတယ်ဖတ်တော့ခေါ်ချင်တယ်ပေါ့နော်တယောက်စားခေါ်ချင်သေးတယ်စာရေးပြောဆိုတော့သူကတောင်းဆိုလာတော့ကျွန်တော်စာရေးပြီးလိုက်တယ်ပေါ့နော်ပြီးတော့သူတရားထပ်သွားလိုက်ဆက်ခွန်ရဲ့မိနစ်မှာလည်းသူသွားလိုက်တော့ဒါလည်းအရင်ရဲ့ပုံစံမျိုးပေါ့နော်ဝင်ခွင့်လည်းမပေးဘူးစကားပြောခွင့်လည်းမပေးဘူးပေါ့နော်ဒီစစ်ကောင်စီမိသားစုဝင်တွေကိုထိန်းသိမ်းထားပြီး၃လအကြာမှာနေရက်ကိုပြန်ချင်ကြောင်းပြောလာလို့လမ်းစိတ်အတွက်ငွေအနှဲငယ်စီပေးပြီးလုံခြုံတဲ့နေရာကိုပို့ဆောင်ပေးခဲ့တယ်လို့ဆိုပါတယ်။ဒီနေ့တင်အစီအစဉ်ကိုဒီမာဗီယာနာမဖြစ်ပါရရှင်တိုင်းဒေသတွေထဲကဖြစ်ပျက်တွေနဲ့ဆက်ဆက်တဲ့တည်င်းတွေကိုတည်င်းနဲ့မီဒီယာကွန်ရဲ့ဝင်းကြော်သားတွေကတင်ဆက်ပေးခဲ့တာဖြစ်ပါတယ်။တည်င်းနဲ့မီဒီယာကွန်ရဲ့တည်င်းဌာနရဲ့ပေါ့ကတ်စတွင်ချက်တွေကိုနားဆင်နေကြတဲ့မြို့ပပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။